အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ KFU Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်လူတစ်ယောက်ဟာမအောင်မြင်လို့ဘဝကိုဆုံးရှုံးတာမဟုတ်ဘူးမနှက်ဖြန်ဆိုတဲ့စကားတစ်ခွန်းကြောင့်ဘဝတစ်ခုလုံးကိုဆုံးရှုံးသွားနိုင်တယ်ဒီနေ့ပြောပြမယ့်ပုံမြင်လေးကတော့ဆင်းရဲတဲ့လူငယ်တစ်ယောက်အကြောင်းမဟုတ်ပါဘူးအခွင့်အရေးတွေရှိနေရဲ့နဲ့အချိန်ကိုတန်ဖိုးမထားခဲ့တဲ့လူတစ်ယောက်အကြောင်းပါခေါင်းစဉ်လေးကမနှက်ဖြန်ဆိုတာလူတိုင်းမရတဲ့လက်ဆောင်တစ်ခုတခါတော့ကရွာလေးတရွာမှာအောင်ခန့်ဆိုတဲ့လူတစ်ယောက်ရှိခဲ့တယ်။အောင်ခန့်ဟာညံကောင်းတယ်။အလုပ်လဲလုပ်တတ်တယ်။အိမ်မက်တွေလည်းအများကြီးရှိတယ်။ဒါပေမဲ့သူ့မှာအကျဉ်းစိုးတစ်ခုရှိတယ်။အရေးကြီးတဲ့အရာတိုင်းကိုမနှက်ဖြန်မလို့ရွှေထားတတ်တာပါ။စာဖတ်မလားမနှက်ဖြန်မဖတ်မယ်။အလုပ်တစ်ခုစလုပ်မလားမနှက်ဖြန်မစမယ်။အမေကိုအချိန်ပေးမလားဒီနေ့အလုပ်များတယ်မနှက်ဖြန်မှာပေါ့သူ့ဘဝမှာမနှက်ဖြန်ဆိုတဲ့စကားဟာအမြဲရှိနေခဲ့တယ်ဒါပေမဲ့တနေ့မှာတော့သူ့အဖေကအောင်ခန့်ကိုခေါ်ပြီးရွာအပြင်ဘက်ကတောင်ကုန်းလေးတစ်ခုစီကိုခေါ်သွားတယ်တောင်ကုန်းပေါ်ရောက်တော့အဖေကမြေကြီးကိုလက်ညှိုးထိုးပြီးပြောတယ်သားဒီနေရာမှာတပည့်တပင်စိုက်ကြမလားအောင်ခန့်ကရဲပြီးအဖေကလည်းဒီနေ့နေကပူတယ်မနှက်ဖြန်မှာစိုက်ကြမယ်လေအဖေကဘာမှမပြောဘဲပြုံးလိုက်တယ်။နောက်နေ့မှာအဖေကတစ်ပင်လေးတစ်ပင်ကိုကိုယ်တိုင်စိုက်လိုက်တယ်။နေတိုင်းရေလောင်းတယ်။အောင်ခန့်ကတော့ကြည်ပြီးပြောတယ်။ဒီအပင်ကကြီးဖို့နှစ်တွေကြာမှာပဲ။စိုက်လဲဘာထူးမှာလဲ။အဖေကပြန်ပြောတယ်။သားတစ်ပင်ကြီးလာဖို့နှစ်တွေလိုတယ်။ဒါပေမဲ့မစိုက်ဖဲထားလိုက်ရင်တော့နှစ်တွေဘလောက်ကြာတစ်ပင်တစ်ပင်ဖြစ်လာမှာမဟုတ်ဘူး။အဲ့ဒီစကားကိုအောင်ခန့်ကသိမစင်စားခဲ့ဘူး။နှစ်တွေဖြတ်တန်းသွားတယ်။အောင်ခန့်ကအလုပ်လုပ်တယ်ငွေရှာတယ်။ဒါပေမဲ့အိမ်မက်တွေကိုတော့အမြဲရွှေ့ထားတယ်။စာအုပ်ရေးမယ်ဆိုလည်းမရေးဖြစ်ဘူး။စီးပွားရေးလုပ်မယ်ဆိုလည်းမလုပ်ဖြစ်ဘူး။မိဘတွေနဲ့အချိန်ဖြုံးမယ်ဆိုလည်းနောက်မှဆူပြီးရွှေ့ထားခဲ့တယ်။ဒီနေ့မှာတော့အောင်ခန့်ရဲ့အဖေနေမကောင်းဖြစ်လာတယ်။အောင်ခန့်ကအဖေဘေးမှာထိုင်ရင်အဖေကျွန်တော်တို့အချိန်တွေအများကြီးရှိသေးတယ်မလား။အဖေကပြုံးပြီးပြောတယ်။အချိန်ဆိုတာသားပိုင်တဲ့အရာမဟုတ်ဘူး။သားကိုခဏငှားပေးထားတဲ့အရာပဲ။အဲ့ဒီညမှာအဖေဆုံးသွားတယ်။အောင်ခန့်ရဲ့ကဘာကြီးတစ်ခုလုံးတိတ်ဆိတ်သွားတယ်လို့ပဲ။နောက်တစ်နေ့မှာသူတောင်ကုန်းပေါ်ကိုပြန်တက်သွားခဲ့တယ်။အဖေစိုက်ခဲ့တဲ့တစ်ပင်လေးကိုတွေ့လိုက်ရတယ်။အဲ့ဒီတစ်ပင်ကအခုတော့အရေးကောင်းကောင်းပေးနိုင်တဲ့တစ်ပင်ကြီးတစ်ပင်ဖြစ်နေပြီ။အောင်ခန့်ကတစ်ပင်အောက်မှာထိုင်ပြီးမျက်ရည်ကျရင်ပြောတယ်။အဖေကျွန်တော်မနှက်ဖြန်မအဖေကိုအချိန်ပေးမယ်လို့တွေးခဲ့တယ်။မနှက်ဖြန်မအိမ်မက်တွေစမယ်လို့တွေးခဲ့တယ်ဒါပေမဲ့ကျွန်တော်မသိခဲ့တာကမနှက်ဖြန်ဆိုတာကျွန်တော်ပိုင်တဲ့နေ့မဟုတ်ဘူးဆိုတာပဲအဲ့ဒီနေ့ကစာပြီးအောင်ခန့်ဟာဘဝကိုပြောင်းလဲလိုက်တယ်အိမ်မက်တွေကိုမနှက်ဖြန်စီမပို့တော့ဘူးလှုပ်ရှားစီတာဒီနေ့လှုပ်တယ်ချစ်ရသူတွေကိုချစ်တယ်လို့ပြောတယ်မိဘတွေကိုအချိန်ပေးတယ်စာဖတ်တယ်သင်ယူတယ်ကြာချုံးရင်လည်းပြန်ထတယ်နဲ့ငယ်ကြတဲ့အခါသူ့အိမ်မက်တွေတဲကတချို့ဟာအကောင့်ထဲပေါ်လာခဲ့တယ်ဒီနေ့မှသူသားလေးကမေးတယ်အဖေအောင်မြင်လာတာဘာကြောင့်လဲအောင်ခန့်ကပြုံးပြီးပြောတယ်အဖေကအောင်မြင်ဖို့အတွက်အချိန်အများကြီးမဆောင်တော့လို့ပါသားအချိန်ကအကန့်အသတ်ရှိတယ်ဆိုတာသိလာတဲ့နေ့ကစပြီးရှိတဲ့အချိန်ကိုတန်ဖိုးရှိအောင်အသုံးချခဲ့လို့ပါဒီပုံမြင်ကပေးချင်တဲ့ဗဟုသုတကလူတော်များများကအောင်မြင်မှုဆိုတာအရေးအချင်းငွေကြေးကံကောင်းခြင်းတွေပေါ်မှာပဲမူတည်တယ်လို့ထင်တတ်ကြတယ်တကယ်တော့အောင်မြင်မှုရဲ့အခြေခံထဲမှာအချိန်ကိုဘယ်လိုအသုံးချမလဲဆိုတာအလွန်အရေးကြီးတယ်။ဒီနေ့ကိုတနာရီပဲဖြစ်ဖြစ်ကိုယ့်အိမ်မက်တွေအတွက်အလုပ်ပေးနိုင်ရင်တရက်မှမမြင်သာပေမဲ့ဒီနေ့ကြာတဲ့အခါရလက်ကတိတိတသာကွာသွားနိုင်တယ်။တစ်ပင်တစ်ပင်ကတညာတဲ့နဲ့တစ်ပင်ကြီးဖြစ်မလာဘူး။ဒါပေမဲ့နေတိုင်းနည်းနည်းစီကြီးလာတယ်။လူတစ်ယောက်ရဲ့အောင်မြင်မှုလည်းဒီလိုပါပဲ။ဒါကြောင့်ဒီနေ့ကိုမေးကြည့်ပါ။ငါဘာကိုမနှက်ဖြန်စီရွှေ့ထားနေတာလဲ။စားဖတ်ဖို့လားအလုပ်စားဖို့လားအိမ်မက်တစ်ခုကိုအကောင့်ထဲဖော်ဖို့လားမိဘကိုဖုံးဆက်ဖို့လားချစ်ရသူကိုချစ်တယ်လို့ပြောဖို့လားမနှက်ဖြန်ဆိုတာလားပါတဲ့စကားတစ်ခွန်းပါဒါပေမဲ့အာမခံချက်ရှိတဲ့နေ့တစ်နေ့တော့မဟုတ်ပါဘူးဒီနေ့ဟာကုလက်ထဲမှာရှိနေတဲ့အချိန်ပါဒါကြောင့်အိမ်မက်ရှိရင်ဒီနေ့စပါချစ်ရင်ဒီနေ့ပြောပါတောင်းပန်စရာရှိရင်ဒီနေ့တောင်းပန်ပါသင်ယူစရာရှိရင်ဒီနေ့သင်ယူပါဘာဖြစ်လို့လဲဆိုတော့ဘဝဟာမနှက်ဖြန်နဲ့တိဆောက်ထားတာမဟုတ်ဘူးဒီနေ့ဆိုတဲ့နေ့ရက်လေးတွေကိုတရက်ပြီးတရက်စုပြီးတိဆောက်ထားတာပါပြီးတော့
ဒီနေ့မှာပြန်လဲကြည့်တဲ့အခါငါဘဝကိုငါကိုယ်တိုင်တည်ဆောက်ခဲ့တယ်လို့ပြောနိုင်ဖို့ဒီနေ့ကိုအလဟတ်မဖြတ်တန်းလိုက်ပါနဲ့ကျွန်တော်ရဲ့ဒီ profile လေးကိုအဆုံးထိကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒီ profile လေးကမိတ်ဆွေတဲ့ဘုဒ္ဓတစုံတရားရစီတယ်ဆိုရင်ကျွန်တော်ရဲ့ KFB channel လေးကို subscribe လုပ်တော့ပြီးဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်